အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရဲချန်ပီယံပိတ်တက်တဲ့အားလုံးမင်္ဂလာပါဒါကျွန်တော်တို့အခုဒါ Euro ပြိုင်ပွဲရဲ့ဒါကျွန်တော်တို့အခုဒါပထမနေ့ဒုတိယနေ့အခုတတိယနေ့ရောက်တဲ့အချိန်မှာပထမဆုံးသေပွဲစပြီးတွေ့တယ်ဆိုတော့ Denmark နဲ့ Slovakia တို့ဆိုရင် Slovenia တို့ကန်တဲ့ပွဲပေါ့လေဒီပွဲမှာ Denmark အသင်းရဲ့ performance ကပထမပိုင်းမှာတော်တော်လေးကောင်းတော့ဒုတိယပိုင်းမှာဒါအနိုင်ကိုရပြီးတဲ့အချိန်မှာအပြောင်းလဲကြီးပြောင်းပြီးတော့ကစားပုံပေါ့လေဆိုတော့ဒါဆိုဗီနီယာကတော့တကယ်ကိုအရေးသွေးရှိတဲ့ကစားမအချို့ပါတယ်သူပြင်ဘန်ဂျမင်ဆက်ကိုဆိုပြီးဒီနေ့ပွဲမှာကိုရသွားနိုင်တဲ့ chance ကိုသူအကောင်းကောင်းအသုံးချခဲ့ပေမဲ့ကန်ဆိုးသွားတယ်တကယ်တော့ဒီနေ့ပွဲမှာသူနှလုံးသုံးလုံးတော့သူကန်ခွင့်ရတယ်ပထမတစ်လုံးကကက်စပါရှမိုက်ကဘေးကကတ်ထွက်သွားတယ်နောက်တစ်လုံးဆိုတိုက်ထိသွားတယ်နောက်ထပ်အခွင့်အရေးရောဒါပေမဲ့ပထမပိုင်းဒီပိုင်းလုံးမှာကစားသွားတဲ့ဒီဆိုဗီနီးယားနဲ့ဒန်မတ်ရဲ့ပွဲမှာတော့ဒန်မတ်ရဲ့ခြေခံကောင်းတယ်ဒါပေမဲ့ Rosmer Hoyland ကိုအထောင်ထားပြီးတော့မှဒါ Jonas Wind နဲ့ Jonas Wind နဲ့တစ်ဖက်က Christian Eriksen တိုက်စစ်၃ရောက်အတွင်းမှာနောက်သူတို့က3ဘက်ပေါ့လေ Jan Vestergaard ရဲ့ပြီးတော့မှ Andre Christensen နဲ့ Yoki Andersen ၃ရောက်ကိုထားပြီးတော့မှဒါဒီပုံစံထားတဲ့ချိန်မှာဟိုဘက်ကတော့ Benjamin Sakho ကိုထားထားတယ်ပြီးတော့မှဒါဒီကောမှာတော့ရန်အော့ပလက်ပေါ့လေဆလိုဗီးနီးယားကစားပုံက organize ဖြစ်တယ်လုပ်ရည်ကိုင်းရှိတယ်ကစားတာမကြိုးတယ်ဒါပေမဲ့ဒိမတ်ကပထမပိုင်းမှာတော်တော်ကိုထိမ့်ချုပ်ထားတာထိမ့်ချုပ်ထားပြီးတော့ chance လေး free လုပ်တယ်ဒါပေမဲ့တပွဲတည်းမှာဒီပထမပိုင်းမှာဒီဒိမတ်ဥဆောင်ကိုစရရသွားတာပေါ့လေတွင်းသွားတဲ့အလုံးကတော့18မိနစ်မှာ Andre Christ ဒီ Christian ဆက် Christian Eriksen တွင်းသွားတယ်အဲ့ဒီလုံးကတကယ်ကောင်းတာလက်ပစ်ပေါ်ပြလိုက်တဲ့အချိန်မှာ Jonas Wind ကflip ပြန်ချပေးခြင်းမှာ Eriksen တွင်းသွားတယ် Eriksen ကတကယ်ကိုနော်ဒါပြီးခဲ့တဲ့ Euro ရဲ့ပွဲစဉ်တည်း Finland နဲ့ပွဲမှာဒါဘယ်လိုလဲနှလုံးဖောက်ပြီးတော့သူကစားမပွားအဆုံးသတ်သည့်ဖြစ်သွားပြီးတော့မှနောက်၃နှစ်ကြာကံတဲ့ Euro ပွဲရဲ့အဖွဲ့ပွဲစဉ်မှာဒါ Denmark တို့အဖွင့်ကိုပြန်သွင်းနိုင်တယ်ဆိုတော့ဒါတော်တော်လေးကိုဒါဘယ်လိုပြောမလဲဒါဒီမမေ့လောက်အောင်ပတ်တန်းတစ်ခုကိုသူရရှိခဲ့တယ် Christian Eriksen သင်းတယ် Denmark ကပထမပိုင်းမှာနောက်ထပ်ရတဲ့ chance အချို့ရှိတယ် Jan Oblak ကောင်းတာလေးပါတယ်ဒါပေမဲ့ဒီနေ့ပွဲမှာအဓိကကတော့ minute 60လောက်ကစပြီးတော့ကစားပုံကျလာတဲ့ Denmark ကို Slovenia ကစပြီးတော့ဖောက်လာ Slovenia ကပထမပိုင်းနဲ့နည်းဒေးချလုပ်တယ်အရင်ကတော့မထီရောက်ဘူးဆိုပေမဲ့သူတို့လုပ်ရည်ကိုင်းရှိတယ် Benjamin Sakho ဟာဒါအမှန်တမ်းပြောရင်အရင်မကောင်းဘူးဆိုပေမဲ့ဒီနေ့ပွဲမှာသူတော်တော်လေး threat လုပ်တယ် pressure ပေးနိုင်တယ်ဒါတူရှိမှာဘာရှိလဲဆိုတော့ power ရှိတယ်ဖေးရှိတယ်နောက်အဝေးက long shot တွေရှိပြီးတော့ဒါသူကန်နဲ့ကန် quick counter တွေမှာကိုယ်ကတော်တော်လေးကိုတင်းကြဖြစ်သူဟိုတုံးဆိုဒုတိယပိုင်းမှာတုံးဆိုတိုင်ထိသွားတာဒီလိုမျိုးနဲ့ဒီ minute 65 80လောက်ကစပြီးတော့ Slovenia ကလူစား Slovenia လူစားလဲပြီးတဲ့ Slovenia ကလူစားလဲပြီးတဲ့အချိန်ကစပြီးတော့တောက်လျှောက်ကိုတိုက်စစ်စင်ရင်းနေမှာ88မိနစ်မှာဒါဒီရန်ဇာကကလပ်ပပကံသွင်းသွားတာပေါ့လေသူသွင်းသွားတဲ့အလုံးကလည်းဒီရန်ဇာကသွင်းသွားတာလည်းတကယ်ကောင်းတယ်အစိုးရတဲ့သူကဂိုးချင်နေတာဒမ်မက်ကလည်းကံကောင်းနေလို့ဆိုဗီနီးယားကအဲ့ချိန်မှာ chance ကခက်စိတ်စိတ်ရလာတဲ့အချိန်မှာကိုဆက်ခွန်မှာအေရီယာထိတ်ကလှမ်းကန်လိုက်တာကထုံးစံနိုင်ပေါ့လေဒါဟော်လန်ရဲ့ပွဲတော့ကလည်းရှက်စနီဒီဖလက်ထိပြီးတော့ဂိုးပေးရတဲ့ပုံစံတိုင်းပဲကက်စပါရှမိုက်ကလုံးဝအသုံးချထားမယ်အဲ့မတိုင်ခင်မှာ Rosmer Hoyland အပိုင်ကိတ်ခွဲအပိုင်ရတယ်အဲ့လိုကို Hoyland အသုံးချနိုင်လို့ Jan Oblak World Class ဆေးပွားတယ်ဒါ Hoyland နေနေဒါဘယ်လိုပြောမလဲဓာတ်မတ်ရဲ့ဒီတိုက်စစ်ပိုင်းမှာအားနည်းမှုတွေရှိသေးတယ်ဒါတချို့ hold up ပေးပိုင်းမှာ तू ဘောလုံးရတာနဲ့တစ်ဖက်ကနေနဲ့တိုက်လိုက်တာလို့ तू clever ဖြစ်တဲ့နဲ့အပိုင်တွေကိုအားနည်းနေတယ်ဒါပေမဲ့ဒါ तू ကတော့လက်ရှိဓာတ်မတ်ရဲ့အဓိကတိုက်စစ်မှုဖြစ်ပြီးတော့အနိုင်ကိုရဖို့ဒုတိယကိုကို तू မသွင်းနိုင်တဲ့အဆုံးသတ်ပါဒါဟိုဘက်ကဒါချေပါကိုပြန်သွင်းလို့တကူစီတီကြတယ်ဒါကဒီနေ့ယူရိုပြိုင်ပွဲရဲ့ပထမဆုံးသေပွဲဖြစ်တယ်ဆိုတော့ Christian Eriksen ကတော့ဒီပွဲရဲ့ဒါသူ့ရဲ့ဒါ၃နှစ်ကြာမှသွင်းတဲ့ပထမဆုံးဒါယူရိုအမှတ်တရကိုဖြစ်ပြီးတော့ပွဲရဲ့ Man of the Match ရရှိခဲ့တယ်ဟိုဘက်က Jan Oblak နဲ့လက်ဆောင်ပြခဲ့သလိုဒါအမှန်တိုင်းပြောရင်တော့ပွဲကအကျိတ်နေနဲ့ကြီးကောင်းတဲ့ပွဲနဲ့တည်ရင်နဲ့မျှတတဲ့ပွဲတစ်ပွဲဖြစ်အဆုံးသတ်ခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်